ပိမ့်ပိုက်ခံထားရတဲ့ဇာဘိုရီရှားညူဆယုံကရုရှားတပ်တွေကိုသမ္မတဇီလန်စကီကပြင်းပြင်းထန်ထန်သတိပေးလိုက်ပါတယ်။ပိမ့်ပိုက်ထားတဲ့ဇာဘိုရီရှားညူကလ িয়ার ဆယုံကိုပြစ်ခတ်တဲ့ရုရှားတပ်ဖွဲ့ဝင်တွေကိုလုံခြုံရေးတပ်ဖွဲ့တွေကပြစ်မှတ်ထားတိုက်ခိုက်မယ်လို့ဇီလန်စကီကသတိပေးလိုက်ပါတယ်။ညူကလ িয়ার ဆယုံကိုဒါမှမဟုတ်ညူကလ িয়ার ဆယုံထံကပြစ်ခတ်နေတဲ့ရုရှားစစ်သားတိုင်းကယူကရိန်းနိုင်ငံအတွက်အထူးပြစ်မှတ်ဖြစ်လာရမယ်လို့ညပိုင်းမီဒီယာမိန်ကွန်းတစ်ခုမှာဇီလန်စကီကပြောပါတယ်။ရုရှားကအဲ့ဒီနျူကလ িয়ার ဆက်ရုံကိုစစ်ဘက်အခြေစိုက်စခန်းဖြစ်ပြောင်းလဲပြီးနျူကလ িয়ার နဲ့ချင်းချောက်အကြက်ကံပေါ်တုံးပြနေတယ်လို့ဇီလန်စကီကဆွဆွဲပါတယ်။ရုရှားတပ်တွေကမလအတွင်းတိုက်ပွဲတွေဖြစ်ပြီးနောက်အဲ့ဒီနျူကလ িয়ার ဆက်ရုံကိုသိမ်းခဲ့ပါတယ်။ဇာပိုရိရှားနျူကလ িয়ার ဆက်ရုံဟာဥရောပတိုက်ရဲ့အကြီးအမားဆုံးဆက်ရုံဖြစ်ပြီးယူကရိန်းနိုင်ငံတောင်ပိုင်းကမဟာဗျူဟာအရအရေးပါတဲ့နီကိုပူးမြို့တော်မှာတည်ရှိပါတယ်။အဲ့ဒီနျူကလ িয়ার ဆက်ရုံကိုရုရှားတပ်တွေကသိမ်းပိုက်ထားပေမဲ့ယူကရိန်းပညာရှင်တွေကလောက်ကိုင်နေဆဲဖြစ်ပါတယ်။ဒီဒရင်ပတ်ဆော်ပိုင်းမှာအဲ့ဒီနျူကလ িয়ার ဆက်ရုံကိုအမြောက်တွင်နဲ့ပြစ်ခတ်ခဲ့ရမှာရုရှားနဲ့ယူကရိန်းကအပြန်အလှန်အပြစ်တင်ခဲ့ပါတယ်ရုရှားတပ်တွေကအမြောက်တွေပြစ်ခတ်ပြီးစင်စက်မပြတ်ရန်ဆောင်မှုပြုလုပ်ခဲ့ပြီးနျူကလ িয়ার ဆက်ရုံကိုတပ်ဆွဲထားတဲ့တပ်ဖွဲ့တွေကနီကိုပူးနဲ့မာဂနက်မြို့တော်တွေကိုအမြောက်နဲ့ပြစ်ခတ်ဖို့အဲ့ဒီဆက်ရုံကိုစစ်ဘက်အခြေစိုက်စခန်းဖြစ်အသုံးပြုခဲ့တယ်လို့ဇီလန်စကီကပြောပါတယ်ရုရှားတပ်တွေကနျူကလ িয়ার ဆက်ရုံကိုသိမ်းပိုက်ခဲ့ကဥရောပတိုက်ကိုရေဒီယိုတပ်ထုကြွခြင်းချင်းချောက်မှုရှိလာခဲ့တယ်လို့သူကပြောပါတယ်။နျူကလ িয়ার ဆက်ရုံလမ်းမြေမှာထိမ့်သိမ်းခံထားရတဲ့အလုပ်သမားတွေဟာရုရှားတပ်တွေရဲ့တင်းကျပ်တဲ့လက်နက်ကင်ဆောင်ချက်မှုကိုခံနေရပါတယ်။